အားလုံးမင်္ဂလာပါဒီ video မှာကျွန်တော်တို့လေ့လာရမယ့်အကြောင်းကကျွန်တော်တို့ဒီ verb to be ပေါ့နော် be နဲ့noun adjective place verb 3 verb 4တွေတွဲတဲ့အခါမှာဘယ်လိုမျိုးအဓိပ္ပာယ်တွေပေါ်လာမလဲဆိုတဲ့အကြောင်းကိုလေ့လာရမှာဖြစ်ပါတယ်အဲ့တော့ပထမအဆုံးကျွန်တော်တို့ကဒီ verb to be ရဲ့နောက်မှာအမီလိုက်တယ်ဆိုရင်ကျွန်တော်တို့အဲ့ဒီverb to be နဲ့ noun ကိုတွဲတဲ့နော်စကားစုကိုဘယ်လိုအဓိပ္ပာယ်ပြန်မလဲဆိုတော့ဖြစ်တယ်နော် verb to be ရဲ့အဓိပ္ပာယ်ကဖြစ်သွားတယ်နော်ဖြစ်ခဲ့တယ်ဖြစ်တယ်ဖြစ်မယ်ဒါမျိုးတွေပေါ့နော်ဖြစ်အဲ့ဒီခဲ့တယ်တို့ဖြစ်မယ်တို့မယ်တို့ဒေတို့နော်နေတယ်တို့အဲ့ဒါကြတော့နော်ကျွန်တော်တို့လေ့လာပြီးတာနော်ကာလတွေပုံမှာမိုးတည်ပါတယ်အခုဆိုလို့ရှိရင်ဒီမှာဥပမာကြည့်အောင်ဒီ verb to be နဲ့နော် noun ဒါမှမဟုတ် noun phrase နော် noun phrases တွေကိုလိုက်တဲ့ခါမှာဆို I am a student a student ဆိုတာက a student ကကျောင်းသားနော်တယောက်နော် I am ဒီမှာ verb to be ဆိုတော့ကျောင်းသားတယောက်ဖြစ်တယ်နော်ဒီမှာကျောင်းသားတယောက်ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ကိုရပါတယ် He is a teacher နော် a teacher သူကဆရာတယောက်ဖြစ်တယ် He is a good boy နော် phrase ပေါ့နော် noun phrase good boy နော်good boy နော်ဖြစ်တယ် She was a doctor သူကဆရာဝန်တယောက်ဖြစ်ခဲ့တယ်နော် was အတိတ်ဒီကာလတွေကျတော့အထွေထူးကိုမပြောတော့ဘူးဘာဖြစ်လို့ဆိုတော့ကျွန်တော်တို့လေ့လာပြီးတာနော်ဖြစ်တယ်အဲကြောင့်မလို့ဒါကပြောစရာမလိုတော့ဘူးနော်အကုန်လုံးကပိုင်ပြီဆိုတော့ She was a doctor they were drivers ဟုတ်ပြီသူတို့ဟာဆိုလို့ရှိရင်ရေမောင်းတွေဖြစ်ကြတယ်ဖြစ်ခဲ့ကြတယ်ပေါ့နော်ဖြစ်ခဲ့တယ်ဆိုတော့အခုကမဖြစ်တော့နော်အခုကရေမောင်းမဖြစ်တော့မဟုတ်တော့ဘူးအဲ့လိုမျိုးပေါ့ရေမောင်းဟုတ်တယ်သူကအရင်တော့ရေမောင်းဟုတ်မနေ့တုန်းကရေမောင်းခဲ့တယ်ပေါ့နော်အဲ့လိုမျိုးပေါ့ရေမောင်းဖြစ်ခဲ့တယ်ဟုတ်ပြီဒီမှာကျတော့ I shall be a student I will be a teacher he will be a good boy ပေါ့နော်ဒီ will be နော် be will model verb နဲ့ဆိုတော့ဒါ be ပဲတုံးရတယ်နော် be ပဲတုံးရတယ်အဲ့ဒါကြောင့်မလို့ဒီမှာမှတ်ထားရမှာက verb to be နဲ့ noun တွဲလို့ရှိရင်အဲ့ဒီ verb to be ကဖြစ်ဆိုတဲ့အဓိပ္ပာယ်ကိုပေါ်ပါတယ်ဟုတ်ပြီနောက်တစ်ခါကျွန်တော်တို့ကအဲ့ဒီ verb to be ရဲ့နောက်မှာ place နော်နေရာလိုက်လို့ရှိရင်တော့ကျွန်တော်တို့ကအမှရှိဆိုတဲ့အဓိပ္ပာယ်နော်ရှိဆိုတဲ့အဓိပ္ပာယ်ကိုဖော်ပြပါတယ်ကောလတ်တွင်ကောလတ်၌ကောလတ်မှာရှိတယ်နော်ရှိခဲ့တယ်ရှိလိမ့်မယ်ဒါမျိုးတွေပေါ့နော်အဲ့တော့ be place နော် be နဲ့ place လို့ရှိရင်ရှိနော်ရှိဆိုတာကပိုင်ဆိုင်တာမျိုးကိုပြောတာမဟုတ်ဘဲနဲ့ကျွန်တော်တို့နေရာနော်တစ်ခုမှာရှိနေတာကိုမျိုးကိုပြောတာပါဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ I am in the class အခုနဒီ I am က I am ပဲနော် am က am ပဲဒါပေမဲ့ဒီမှာ a student ကျောင်းသားဆိုတဲ့နာမည်နဲ့တွဲလိုက်တော့ဖြစ်တယ်အခုဒီမှာကျတော့နေရာ in the class အခန်းထဲမှာအတန်းထဲမှာဆိုလို့ရှိရင်ရှိတယ်ဖြစ်သွားပြီနော်အတန်းထဲမှာရှိတယ် he is at the station the bird is in the tree she was at hospital they were on the bus I shall be in the class he will be at the station he'll be on the bus အဲ့လိုမျိုးပေါ့နော်ဒါက on the bus တို့ at the station တို့ in the class တို့အဲ့ဒါတွေဟာဆိုလို့ရှိရင်ဒါနေရာပြဖြစ်တယ်ဒါနေရာပြကိုကျွန်တော်တို့ဒီ preposition အခန်းမှာလည်းကျွန်တော်တို့လေ့လာပြီးဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခါအခုနှစ်ခုရှိပြီနှစ်ချက်ရှိပြီနော် verb to be ရဲ့နောက်မှာ noun လိုက်ရင်ရှိဖြစ်တယ် verb to be ရဲ့နောက်မှာ place နော်နေရာလိုက်ရင်ဒါရှိတယ်ဆိုအဓိပ္ပာယ်ရတယ်ဟုတ်ပြီနောက်တစ်ခါကျွန်တော်တို့က verb to be ရဲ့နောက်မှာ adjective လိုက်တယ်ဆိုရင်နော် there ပေါ့နော်ဒီ there ဒီဆိုတာကတော့ဒါကာလနဲ့ဆိုင်သွားတာပေါ့နော် adjective ကဥပမာဆိုလို့ရှိရင်တော့ဒီမှာ angry ဆိုရင် angry ဆို six su do ဆိုရင် six su day ဖြစ်သွားတယ် six su day နော် I'm angry ငါ six su day နော် I'm angry she's handsome သူကနော်ခန့်ညားတယ်အဲ့လိုမျိုးနော် the bird is big ငှက်ကနော်ကြီးတယ်အဲ့လိုမျိုးကြီးတော့ဆိုရဲဒီ adjective ကိုကြီးတယ်လို့ကျွန်တော်ပါတာပြင်ရမှာဖြစ်ပါတယ် verb to be နဲ့ဒီ adjective တွဲလဲလို့ရှိရင်တော့ဟုတ်ပြီနောက်တစ်ခါ
she was happy သူပျော်ရွှင်ခဲ့တယ်เนาะဒီမှာပျော်ရွှင်ခဲ့တယ် they were hungry သူတို့ဒီစားလောင်ခဲ့ကြတယ်เนาะခဲ့ဒီမှာ they ဆိုတဲ့ဟာပြည့်စုံပါမနော်ဒါမျိုးတွေပေါ့နော်ဒါ was were ဆိုတော့ခဲ့တယ်ပြန်ဖြစ်သွားရောတော့ I shall be angry เนาะ six ဆိုမယ်เนาะ six ဆိုမယ် I will be handsome he will be handsome သူခံရမယ်အဲ့လိုမျိုးပေါ့နော် the bird will be big ဒီငှက်ကကြီးမယ်အဲ့လိုမျိုးပေါ့နော်ကြီးလိမ့်မယ်ပေါ့နော်ကြီးမယ်စာစကားနဲ့ဆိုတော့လိမ့်မယ်ပေါ့နော်ဒီတိုင်းပြောစကားဆိုတော့မေပေါ့နော်မေပါဆိုရင်ဒါအနာဂတ်တဘောကိုဆောင်လာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒီsix ဆိုတော့ဆိုရင် six ဆိုတယ်handsome ခံရတော့ဆိုရင်ခံရတယ်ခံရဒီပေါ့နော်ကြီးတော့ဆိုရင်ကြီးတယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးပါတာပြန်ရမှာဖြစ်ပါတယ်ဒါ adjective နဲ့နော်ဟုတ်ပြီနောက်တစ်ခါ verb ing နဲ့လိုက်တာတော့ကျွန်တော်တို့တည်ပြီးသားပါဒါကြတော့ပြစ္ဆုတ်ပန်ဆက်လက်ပေါ့နော်ပြစ္ဆုတ်ပန်ဆက်လက်တွေဒါကြောင့်အတိတ်ဆက်လက်တွေဒါကအနာဂတ်ဆက်လက်တွေဒါဆက်လက်ကာလဖြစ်တယ်သူကနေနော်နေဆိုတာဆက်လက်နေခဲ့တယ်နေလိမ့်မယ်အဲ့ပေါ့နော်ဆက်လက်ကာလဖြစ်တယ်ဒါအထူးထူးပြောစရာမလိုပါဘူးအဲ့တော့ဘာဖြစ်လို့ဒါကိုထပ်ထည့်တယ်လဲဆိုတော့ကျွန်တော်တို့က verb 4နဲ့ verb to be တွဲတယ်ဆိုတော့ကျွန်တော်တို့သိထားတယ်ဟုတ်တယ် verb 4နဲ့ကြတော့ verb to be ပဲတွဲတယ်ဒါပဲပြောင်းပြန်ကြည့်လိုက်တဲ့ခါမှာ verb to be နဲ့ကြတော့ဘာတွေတွဲတယ်လဲဆိုတဲ့ဟာပြန်မေးရမယ်ဟုတ်နော် verb to be နဲ့ဟာကြတော့ noun place adjective verb 3 verb 4ပေါ့နော်အခု verb 4ဒါဆိုဒါ select ကာလပေါ့နော် select ကာလဟုတ်ပြီနေတယ်ပေါ့နော် I'm reading in the class တန်းထဲမှာဖတ်နေတယ် he's waiting for the bus သူက bus တောင်းနေတယ် the bird are flying ငှက်တွေပြန်တန်းနေကြတယ် she was washing the clothes နော်show နေတယ်နော် show နေခဲ့တယ်ပေါ့နော် the clothes အဝတ်စား show နေခဲ့တယ် they were singing နော် I shall be dancing he'll be going to the zoo ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကဒါ၄ခုရှိပြီနော်နောက်တစ်ခါကျွန်တော်တို့က verb 3နဲ့လိုက်တယ် verb 3လေးလိုက်တယ်ဆိုတော့ဒါကျတော့ active passive ပေါ့နော်ဒီအကြောင်းကျတော့ကျွန်တော်တို့ဒီကျွန်တော်တို့နောက်တစ်ဆင့်ပေါ့နော်နောက်တစ်တန်းပေါ့နော် poster class 2မှာပဲကျွန်တော်တို့ဒါအသေးစိတ်လေ့လာရအောင်ဖြစ်ပါတယ်ဒါကိုပေါ့နော်ဦးစားပေး object ကိုဦးစားပြောတဲ့ဝါကျကိုဒါ active passive လို့ခေါ်တယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဒါအနည်းချုပ်ပြန်ကြည့်အောင်အခုဒီမှာဆိုလို့ရှိရင်ဒါ noun လိုက်တယ်ဒါ place နော်နှစ်ခုဒါ adjective 3ခုဒါ4ခုနော် verb 4ဒါ verb 3နော်5ခုလိုက်တယ်ပေါ့နော် verb to be ရဲ့နောက်မှာလည်း5ခုလိုက်တယ်ဒါရှေ့မှာverb to be ရှေ့မှာလာနိုင်တဲ့စကားလုံးတွေကဘာလဲဆို subject မဟုတ်လဲ modal verb ဒါမှမဟုတ် to ပေါ့နော် subject modal verb to modal verb ဆို can could shall should will would may might must အဲ့ဒါမျိုးတွေပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်သူ့ရဲ့နောက်မှာဒီ verb to be ဆိုတဲ့သူ့ရဲ့နောက်မှာဘာတွေလိုက်တယ်လဲနော် am is was we are being ပေါ့နော် being နဲ့ being ကြတော့ကျွန်တော်တို့ဒီ level 2မှာပဲနော် class 2မှာပဲအသေးစိတ်လေ့လာရမှာဖြစ်ပါတယ်ဆိုတော့ဒီမှာကျွန်တော်တို့ကနောက်မှာလိုက်တဲ့စကားလုံးတွေကကျွန်တော်တို့လေ့လာပြီးပြီ noun place adjective verb 3 verb 4နော် verb eden verb ing noun ဆိုရင်ဖြစ်တယ် place ဆိုရင်ရှိတယ် adjective ဆိုလို့ရှိရင်ကာလအလိုက်နော်ခဲ့တယ် they may နော်ဥပမာ beautiful ဆိုရင်ရှင်she's beautiful ဆိုလို့ရှိရင်အတိတ်မှာပြော she was beautiful ဆိုရင်လှခဲ့တယ် she's beautiful ဆိုလှတယ် she will be beautiful ဆိုရင်လှမယ်အဲ့လိုမျိုးပေါ့နော်ဒါ verb 3လိုက်တယ်ဒါဆိုတော့ဒါ object ကိုဦးစားပြောတဲ့ဝါကျငါ့ကိုမွေးတယ်နော်ငါ့ကို1990မှာမွေးတယ်အဲ့လိုမျိုးပေါ့နော်ကိုလတ်တယ်ကိုလတ်ခဲတယ်ကိုလတ်နေမယ်ဒီနောက်မှာကျတော့ကာလ12မျိုးနော်ကာလ12မျိုးမဟုတ်ဒီမှာကျတော့ကာလ9မျိုးပဲနော်ဒီ passive ရေးနိုင်တဲ့ဟာကျတော့ကာလ9မျိုးဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ level 2မှာပဲကျွန်တော်တို့လေ့လာရမှာဖြစ်ပါတယ်
ဟုတ်တာ verb 4ကြောင့် select ကာလနော် select ကာလဒါအတိတ် select ပြစ္ဆုတ်ပန် select အနာဂတ် select ပေါ့နော်ဒါမျိုးရှိတယ်အဲ့တော့ဒီ9ခုလိုက်တယ်နော်9ခုလိုက်တဲ့ခါမှာအတိတ်တွေကအမျိုးမျိုးအဖုံပေါ့နော်ဖြစ်ပေါ်ပါတယ်ဒီရှေ့မှာလိုက်နေတဲ့ဒီ subject model verb to ဒါကိုလည်းကျွန်တော်တို့မှတ်သားထားရပါမယ်ဥပမာကြည့်ရအောင် subject နော်အပြာနဲ့ခြေထားတဲ့ subject the boy is a student he may be in the class they want to be clean နော် one win မဟုတ်ဘူးနော် want to be clean I was born in 1990 she is watching TV အဲ့လိုမျိုးပေါ့နော်ဒါ subject တွေအပြာနဲ့ခြေထားတယ် model verb ကျတော့ဘယ်လိုမျိုးလဲဆိုတော့ဒီမှာ model verb may နော် may be in the class may is တို့ may are တို့ may was may were တို့တော့မရှိဘူးเนาะအဲကြောင့် model verb နဲ့ဆိုလို့ရှိရင်be ပဲသုံးရမှာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခါဒီမှာကျ to เนาะဒါ to want to is want to are want to was လည်းမရှိဘူးเนาะအဲဆို want to be ပဲရှိတယ် want to be clean ဟုတ်ပြီဒါ passive เนาะ passive ဆိုတာဘယ်လိုမျိုးလဲဆိုတော့ဒီမှာ subject ဆိုတာမွေးတယ်ဆိုတာ subject ဆိုတာတည်ပြီးသားဖြစ်တယ်เนาะကျွန်တော်တို့မပြောတော့ဘူးပေါ့เนาะ I was born in 1990เนาะကျွန်တော်ကို1990မှာမွေးဖွားခဲ့တယ်เนาะ was born ဒါ verb 3ဖြစ်တယ် was born ငါကိုเนาะအဲ့လိုမျိုးပေါ့เนาะ subject ကိုမြုပ်ထားလိုက်တယ် subject ကိုမဖော်ပြတော့မဖော်ပြရင်လည်းအလိုလျောက်เนาะတည်ပြီးသားเนาะအားလုံးကတည်ပြီးသားဖြစ်တဲ့အခြေအနေမျိုးမှာဆိုလို့ရှိရင်ဒါ passive voice ကိုကျွန်တော်သုံးပါတယ်ဒါ she is watching ဒါပြစ္ဆုတ်ပါ select ပေါ့เนาะ select ကာလဆိုတာအမျိုးကာလ3မျိုးတောင်ရေးနိုင်တယ်ဒါကျွန်တော်တို့လေ့လာပြီးသားဖြစ်ပါတယ်ဟုတ်ပြီမှတ်ချက်ဒါအရေးကြီးတဲ့ကိစ္စပါအဲ့တော့ကျွန်တော်တို့ကဒီ model verb နဲ့ to ရဲ့နောက်မှာအမြဲတမ်း verb 1ပဲเนาะရေးထားတယ်အဲ့ရေးထားတဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီ verb to be အုပ်စုမှာဆိုလို့ရှိရင်ဒါလည်းအကုန်လုံးက verb 1ပဲเนาะ am is are က verb 1ပေါ့เนาะ was were က verb 2ဖြစ်တယ်ဒါမဲ့ဒီမှာက verb 1ပဲရေးတယ်ဆိုတဲ့အတွက်ကြောင့်မလို့ဆိုတော့ model verb เนาะ model verb can could should will would အဲ့ဒါကိုပြောတာ to ဆိုတာက to ပေါ့เนาะအဲ့ဒီ to နဲ့ model verb ရဲ့နောက်မှာ verb 1ပဲရေးတယ်ဆိုတာ to is တို့ can am တို့အဲ့ဒါမရှိဘူးအဲ့ဒါကြောင့်မလို့သူ be ပဲသုံးပါတယ် verb 1နေရာမှာเนาะ be ပဲသုံးတယ် be အုပ်စုမှာဆိုတော့ be ကိုပဲသုံးပါတယ်ဟုတ်ပြီနောက်ဆုံးเนาะအနည်းချုပ်เนาะဒါမှတ်ထားလိုက်မယ်ဆိုရင် verb to be ရဲ့နောက်မှာ noun place adjective verb 3 verb 4လိုက်တယ် noun နဲ့ဆိုရင်ဖြစ်တယ် place နဲ့ဆိုရင်ရှိတယ်ဆိုတာကပိုင်ဆိုင်တာကိုပြောတာမဟုတ်ဘဲနဲ့နေရာမှာရှိတာเนาะနေရာတနေရာမှာရှိတာအဲ့ဒါကိုပြောချင်တာ adjective ဆိုရင် collect တယ်เนาะ verb 3ဆိုရင် go collect เนาะဆိုတော့ဒီ verb 4လိုက်တယ်ဆိုရင်ဒါ verb 4ကျတော့select ပေါ့เนาะနေပေါ့เนาะအဲ့လိုမျိုးမှတ်ထားရမယ်ဒါကိုပဲမှတ်ထားရမှာဖြစ်ပါတယ်အနည်းချုပ်အနေနဲ့เนาะဒါကိုကျွန်တော်နားလည်ဖို့เนาะအပေါ်မှာအများကြီးရှင်းပြခဲ့ပြီးပြီဆိုတော့ဒါကိုလည်းကျွန်တော်တို့အများကြီးလေ့လာခဲ့ပြီးပြီအဲ့တော့ကျွန်တော်တို့အဲ့ဒီနောက်ဆုံးเนาะ verb to be ရဲ့နောက်မှာဘာတွေလိုက်တယ်လဲဆိုတာကိုဒါကိုကျွန်တော်တို့မှတ်ထားရပါမယ်ဒါကိုမှတ်ထားခြင်းအပြင်ကျွန်တော်တို့ဟာဆိုလို့ရှိရင်ကိုရေးချင်တဲ့ဝါကြပါเนาะအခုဆိုလို့ရှိရင်ကျွန်တော်တို့ကာလ12မျိုးလေးရေးတတ်ပြီးအခုဒီဗီဒီယိုမှာပါတဲ့ဒီ verb to be နဲ့လည်းအခုဝါကြတွေအများကြီးပြန်ထပ်ရေးလို့ရပြီเนาะကျွန်တော်ကဘာဖြစ်တယ်เนาะသူကဘာဖြစ်တယ်ဘယ်မှာရှိတယ်ဘာကွက်လက်တလားလှတယ်စိတ်ဆိုးတယ်เนาะ adjective တွေနဲ့ adjective တိပြီဆိုရင်ဒါတွေအားလုံးရေးလို့ရပြီเนาะဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒီမှာအခုနတခါပြောပြီးတဲ့เนาะတခါပြောပြီးသားဖြစ်တဲ့အချက်ကိုပြန်ပြီးမှပြောမယ်နောက်ဆုံးအနေနဲ့ဒီနေဆိုတာနေနဲ့ verb to verb 4နဲ့ကြတော့ဘာကိုတွေးတယ်လဲဘာတွေးသုံးတယ်လဲဆိုတော့ verb to be တွေးတယ်เนาะအဲ့ဒါကျွန်တော်တို့ဒီကာလဖို့တုန်းကကျွန်တော်တို့တီးခဲ့တယ်ပေါ့နော် verb 4နဲ့ verb to be တွဲတယ်အဲ့ဆိုဒီ verb 4ဘက်ကနေအဲ့လိုမျိုးကြည်လာရင်ရှင်ဒါမှန်တယ်အတွေ့သူ့ရဲ့အတွေ့ကဒီ verb to be ပဲရှိရပေါ့နော်ဒါပေမဲ့ verb to be ဘက်ကကြည့်မယ်ဆိုရင် verb to be နဲ့ဘာတွေတွဲတယ်လဲဆိုတဲ့အားကို verb to be နဲ့ကျတော့ noun တွဲတယ် place တွဲတယ် adjective verb 3 verb 4တွဲတယ်အဲ့လိုမျိုးကျွန်တော်တို့က whole back shoot down နဲ့ဒီဘက် shoot down ဆိုပြီးတော့မှကျွန်တော်တို့ခွဲခြားမှမှတ်ထားနိုင်ရမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်